ရှင်ဘုရားယုတ်သေးစွာလျှောက်ထားပါသည်ပရိသေစိတ်ဘဝင်စိတ်သုတိစိတ်တို့ဤခြားနာမှုတို့ကိုဟောကြားပေးပါယပရိသေစိတ်ဘဝင်စိတ်သုတိစိတ်ဆိုတာပုံစံတစ်မျိုးတည်းပဲပရိသေစိတ်ဆိုတာပထမဆုံးဘဝတစ်ခုနဲ့ဘဝတစ်ခုကိုဆက်ဆက်ပေးတာဖြစ်သောကြောင့်ပထမဆုံးဖြစ်တဲ့စိတ်လေးဒီဘဝမှာဆိုပါစို့ဥပမာပဲဘုန်းကြီးတို့အတိတ်ဘဝကသေးလာပြီးတော့ဒီဘဝမှာပထမဆုံးပေါ်တဲ့စိတ်ကိုပရိသေစိတ်လို့ခေါ်တယ်နော်အဲ့ဒီစိတ်နဲ့အလားတူနောက်ထပ်ဖြစ်တဲ့စိတ်တွေကိုဘဝင်စိတ်လို့ခေါ်တယ်နောက်ဆုံးဖြစ်တဲ့စိတ်ကိုသုတိစိတ်လို့ခေါ်တယ်ဒါကြောင့်မို့ဒီဘဝမှာပရိသေဘဝင်သုတိဆိုတာသူက life span ကြီးတစ်ခုရဲ့အကန့်အသတ်တစ်ခုပဲကံကြောင့်ဖြစ်တာဒါဒီဘဝမှာရှိတဲ့မျက်စိကယူတဲ့အာယုနာကယူတဲ့အာယုနေနဲ့မဆိုင်ဘူးသူကအလုံးမလုံးဘူးအဲ့ဒီဟာအတွက်အလုံးမလုံးဘူးပင်ကိုကမတိခင်ကယူခဲ့တဲ့အာယုံနဲ့ပဲသူကအလုံးလုံးတယ်အဲ့တော့အိပ်ပျော်နေတဲ့အချိန်ဖြစ်တာဘဝင်စိတ်လို့ခေါ်တယ်အဲ့ဒီဘဝင်စိတ်က blue line ပဲ passive mind လို့ခေါ်လို့ရတယ်နော်သူကအဲ့တော့ဘယ်တော့မှမပြတ်ဘူးပြတ်သွားရင်သေပြီပေါ့တရားသူကစိတ်ရဲ့ sources ပဲစိတ်ရဲ့ source ပဲအဲ့တော့ဝိသီစိတ်ဆိုတာ active mind လို့ခေါ်တယ်သူကမျက်စိကမြင်တဲ့အာယုံနဲ့အလုံးလုံးတယ်နားနဲ့နားကကြားလိုက်တဲ့ပစ္စုပန်အာယုံတွေနဲ့အလုံးလုံးတယ်သူကဒီဘဝင်စိတ်တို့ဆိုတာပရိသေစိတ်ဘဝင်စိတ်သုတိစိတ်ဆိုတာအဲ့ဒါတွေနဲ့အလုံးမလုံးဘူးသူကနော်အလုံးမလုံးဘူးသူကအာယုံတည်တတ်နဲ့နေတယ်လူဘဝရဲ့အခြေခံစိတ်ကြီးပေါ့နော်သို့သောစိတ်ဆိုတာနှစ်ခုဘယ်တော့မှမဖြစ်ဘူးတစ်ခုတည်းပဲဖြစ်တယ်ဒီ red line လို့ဘုန်းကြီးကတော့နိုင်ငံသားတွေသင်တဲ့အခါမှာ blue line နဲ့ red line လို့ဆိုရင် line နဲ့ line ပြထားတယ်။အဲဒီ red line ဆိုရင်အာယုံအသက်ဝင်လာလို့ရှိရင် blue line ကပြတ်တောက်သွားပြီ red line ဖြစ်သွားတာ။ဟို easy ကြီးရိုက်တဲ့အခါမှာတွေ့တယ်မို့လား။ပေါ်တက်တယ်လားလေ။အဲ့ဒါမျိုးလိုပဲသူက red line ကသူကလှုပ်ရှားတယ်။ blue line ကငြိမ်းနေတာ။အခြေခံ line blue line ကငြိမ်းနေတာ။အဲ့ဒါဘဝင်စိတ်လို့ခေါ်တယ်။အစဆုံးစိတ်ကိုပရိသေနောက်ဆုံးစိတ်ကိုသုတိဒီလိုဘဝတာတစ်ခုရဲ့သူက life span တစ်ခုပဲအဲ့လိုဆိုလိုတယ်နောက်တစ်ခုကပါတယ်ခြားနာမှုမရှိပါကသုတိစိတ်သည်တန်တရာတစ်ယောက်လုံးအစဉ်ဖြစ်ပေါ်နေပါသလားမဟုတ်ဘူးသူကဒီပရိသေစိတ်ဘဝင်စိတ်သုတိစိတ်ဆိုတာဒီတစ်မျိုးတည်းပဲခြားနာတာမဟုတ်ဘူးသို့တော့ဖြစ်တဲ့အချိန်ချင်းအချိန်ကာလချင်းမတူဘူးဘဝတစ်ခုမှာအစဆုံးဖြစ်လို့သူ့ကိုပရိသေလို့ခေါ်တာနာမည်ကပရိသေဆိုတာ relinking consciousness လို့ခေါ်တယ် relink လောက်လိုက်တဲ့အချိန်နောက်ဟာကြတော့သူကဘဝရဲ့စင်စစ်မပြတ်ဖြစ်ဖို့ရာအတွက်ဖြစ်လို့ဘဝင်စိတ်လို့ခေါ်တာသုတိဆိုတာနောက်ဆုံးရွေလျောသွားတဲ့စိတ်မျိုးသုတိလို့ခေါ်တာเนาะ activity ကြည့်ပြီးတော့လူတွေလည်းလို့ခေါ်တာမဟုတ်လားရုံးမှာကြတော့ manager အိမ်ကြတော့ထမင်းချက်ပဲလေအဲ့ဒီသဘောမျိုးပေါ့တယောက်ထဲပြီမယ်လို့အဲ့လိုခေါ်လိုက်တာနော်ပေါ်ကြတော့ဝန်ကြီးအိမ်ရောက်တဲ့အခါကျတော့